ပါရှင်ကျွန်မသတင်းတင်ဆက်သူနန်းစုပန်ခမ်းပါတန်လွင်ခတ်သတင်းဌာနကနေ့စဉ်တင်ဆက်နေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထူးထူးခြားခြားသတင်းများအစီအစဉ်မှာဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့တပိတ်ချင်းမြို့နယ်ကစစ်ကောင်စီတပ်စခန်းတစ်ခုကို MD1 PDF ထပ်မံသိမ်းပိုက်လိုက်တဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာတရုတ်တမ်းမှအစ်ခန့်အပ်လိုက်တဲ့သတင်းဆက်အာဏာရှင်ချုပ်ငြိမ်းတော့မယ်လို့ KNU ဥက္ကဋ္ဌပြောကြားလိုက်တဲ့အကြောင်းတိုက်ပွဲပြင်းထန်နေတဲ့ရှမ်းမြောင်မှာစစ်ကောင်စီကလေကြောင်းကနေစက်တိုက်ပုတ်ကျင်းနေတဲ့သတင်းနဲ့ထိုင်းနိုင်ငံမှာတင်ပေါ်ကျင်းတစ်ခုပောက်ကွဲမှုမှာမြန်မာအလို့သမားနှုတ်ဦးတေဆုပ်ခဲ့တဲ့အကြောင်းလို့ပဲဖြစ်ပါတယ်ရှင်။မန္တလေးတိုင်းတပိတ်ချင်းမြို့နယ်ကဇယက်ကွင်းတပ်စခန်းကိုဩဂတ်စ်လ17ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MD1 PDF ကတိုက်ခတ်သိမ်းပိုက်လိုက်နိုင်တာကြောင့်တပိတ်ချင်းမြို့နယ်ထက်ကတပ်စခန်း6ခုအထိသိမ်းပိုက်ထားနိုင်ပြီလို့ MD1 PDF ကဒီကနေ့မှထုတ်ပြန်ပါတယ်။လက်ရှိမှာလည်းတပိတ်ချင်းမြို့နယ်ထက်ကစံနေသေးတဲ့စစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ MD1 PDF ကပြောပါတယ်။တပိတ်ချင်းမြို့နယ်ထက်မှာ MD1 PDF ကတိုက်ပိုက်ထားတဲ့တပ်စခန်းတွေကတော့ဇေယကွင်းစခန်း၊ခလိုက်ရ148တပ်စခန်း၊ကြောက်ဖြူရွာစခန်း၊လက်ကျရွာစခန်း၊ကွင်း30ရွာစခန်း၊လက်ပံပြန်ရွာစခန်း၊ဖိုကုတ်စခန်း၊ဝက်တေရွာစခန်းနဲ့ဖက်ရှည်ရွာစခန်းတွေပဲဖြစ်ပါတယ်ရှင်။မြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်အဖြစ်မက်စမာချာကိုခန့်အပ်ဖို့တရုတ်အစိုးရရဲ့အဆိုပြုချက်ကိုသဘောတူပြီးဖြစ်တယ်လို့စစ်ကောင်စီကဩဂတ်စ်လ12ရက်နေ့မှာထုတ်ပြန်ပါတယ်။မက်စမာချာဟာပြီးခဲ့တဲ့ဇူလိုင်လဆန်းပိုင်းကတာဝန်ပြီးဆုံးလို့ပြန်သွားတယ်။မြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်မစ္စတာချန်ဟိုင်နီယာမှာအစားထိုးတာဝန်ယူမှာဖြစ်ပါတယ်။တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်မစ္စတာတိတ်ရှိကျွင်းကိုနေပြည်တော်မှာစစ်ကောင်ဆောင်ဗိုလ်ချုပ်မွန်ကြီးမင်းအောင်လိုင်ကပြီးခဲ့တဲ့သတင်းပတ်မှာလက်ခံတွေ့ဆုပ်ပြီးရက်ပိုင်းအတွင်းမှာပဲစစ်ကောင်စီကအခုလိုသတင်းထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်ရှင်။ဆရာနာတိတ်ပြီးနောက်စစ်ကောင်စီကိုစန့်ကျင်တိုက်ပွဲဝင်မှုဟာအရှိန်ပြင်းထန်နေပြီးဆရာနာရှင်ချုပ်ငြိမ်းတော့မဲ့အခြေအနေဖြစ်ပေါ်နေပြီလို့ကင်မျိုးသားအစီရုပ်ခဲနူဥက္ကဋ္ဌပရိုစောကွက်ထူဝင်းကပြောကြားလိုက်ပါတယ်။ဒီကနေ့ကြရောက်တဲ့84နှစ်မြောက်ကင်အမျိုးသားအဇာနီနေတဝန်တော်မှာထက်သွင်းပြောကြားခဲ့တာပါလွတ်လပ်ရေးရပြီးနောက်ပိုင်းဗမာစစ်တပ်က1962ခုနှစ်မှာတိုင်းပြည်အာဏာလူယူသိမ်းပိုက်ပြီးနိုင်ငံကိုစစ်အုပ်ချုပ်ရေးအသွင်တရံအမျိုးမျိုးနဲ့အာရမအုပ်စိုးခဲ့တာဒီနှစ်အထိဖြစ်ပြီးပြည်သူတွေကလည်းပုံစံနီလန်အမျိုးမျိုးနဲ့စန့်ကျင်ခဲ့ကြတာလို့သူကဆိုပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းကတိဘောမြို့နယ်နဲ့နောင်ချိုမြို့နယ်မှာစစ်ကောင်စီတပ်နဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းစစ်တပ်ကဩဂတ်စ်လ17ရက်နေ့မှတင်လေကြောင်းကနေ18ကြိမ်ဗုံးကျဲတိုက်ခိုက်ခဲ့တယ်လို့တန်းတက် TNL ကပြောပါတယ်။နောင်ချိုမြို့ကိုထိထားတဲ့ TNL နဲ့စစ်ကောင်စီတပ်တို့ဟာမြို့နယ်ထက်ကတောင်ခမ်းနဲ့မက်မန်တော်ရွာတို့မှာတိုက်ပွဲဆက်ရှိနေတယ်လို့ TNL ဘက်ကပြောပါတယ်။ဒီရွာနဲ့ရွာကအမြောက်တပ်900နဲ့ခမရ300နဲ့ခမာယ325ခမာယ306တို့မှာတိုက်ပွဲဖြစ်ပွားကစစ်ကောင်စီဘက်ကလေကြောင်းကနေ6ကြိမ်လာရောက်ပုံကျဲတိုက်ခတ်ခဲ့တာပဲဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံအယုဒ္ဓယာခရိုင်ဘန်ဆိုင်မြို့စနမ်ချန်ရွာကတိမ်ပေါ်ကျင်းတစ်ခုမှာဩဂတ်စ်လ9ရက်နေ့ကလုပ်ငန်းခွင်အတွင်းပောက်ကွဲမှုဖြစ်ခဲ့လို့မြန်မာအလို့သမားနှုတ်ဦးတည်ဆုပ်ပြီး6ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကနဦးစုံစမ်းမှုတွေအရအလုတ်သမားတွေဟာတင်ပေါ်ချင်းမှာဝရိစော်နေတဲ့အချိန်ပောက်ကွယ်မှုဖြစ်ခဲ့တာလို့ထိုင်းအစိုးရကထုတ်ပြန်ထားပါတယ်။ထိုင်းရရှိသူတွေကိုတော့အယုဒ္ဓယာဆေးရုံကိုပို့ဆောင်ပြီးစေကူတမှုပေးနေတယ်လို့ဆိုပါတယ်။ဒဏ်ရာသူတွေထံမှာ၃ဦးကဒဏ်ရာပြင်းထန်ပြီးသူကတော့ဒဏ်ရာသက်သာလာတာကြောင့်ဆေးရုံကဆင်ပြီးလို့ထိုင်းအစိုးရကထုတ်ပြန်ထားပါတယ်ရှင်။တန်လွန်ကသတင်းဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်အတွင်းကထူးထူးခြားခြားသတင်းများစီစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားများငြိမ်းချမ်းခြင်းတွေအောင်မြင်ခြင်းတွေကျန်းမာခြင်းတွေကိုပိုင်ဆိုင်နိုင်ကြပါစေလို့တန်လွင်ခတ်ကဆုတောင်းပေးပါတယ်ရှင်။